ဒီကနေ့ဒီအမယ်လို့မဲ့ရောက်ကဘယ်လိုပြောရမလဲလို့ဒီကမာရေးရှင်းတယ်ဒီကနေ့ဒီအမယ်လို့ကကျတော့အင်းလိုက်အားလိုက်လောက်ရမယ်လို့ပေါ့ဗျာမတ်တော်ဘယ်လောက်ကတော့ဥပဒနာမဲ့ကအနန္တရပြေလျှော့ဘူးဗျာအနန္တရပြေလျှော့ဆိုရဲမဲ့ကဒီခဏမှာလောကီယာမဲ့ကအနန္တရပြေရှိပြေစုပန်ဆိုတော့ပြေရှိရှိတော့ပြေစုပန်ဆိုတဲ့အကျိုးကပေါ်လာဒါရင်ကျတော့အကျောင်းကလုပ်ဖို့လိုပါတယ်အကျိုးလုပ်ဖို့ရလိုသေးလားဒါပေမဲ့ခင်ဗျားတို့ကြိုးစားရမယ့်လောကကိုယ်စိတ်ကိုကိုယ်ကဲခါရမယ်ဝိပဿနာမယ်ဆုံးဖြတ်ချက်ကြားပြီကိုယ်စိတ်ကိုကိုယ်ကဲခါရမယ်ဝိပဿနာမယ်တော့ဒီနေ့လေးလေးစားရမှတ်ပါဒီနေ့လေးလေးစားရမှတ်ပါကျမ်းစာနဲ့ပြောနေတယ်လိုရင်းထိုင်အောင်လည်းပြောနေတယ်ဒါနိဗ္ဗာန်ကြောင့်ဘုရားရှင်ကဥက္ကမောနိဗ္ဗာန်ကြောင့်ဘုရားရှင်ဆရာ့ဆရာရှင်ရှင်မင်းမှတ်သမ်းပါအင်္ဂါရမလေးဒီနေ့ကစကားတော့ပြန်သုံးလိုက်ပါအောင်တော့မယ်။ဒီနေ့လည်းပြန်သုံးပါမယ်ဆိုတော့ဥက္ကမရေဝါးလိမ့်နှလုံးကိုဥပါရပွက်တာပေါ့။ပွက်တာဘူးမလား။ငါကတော့ပါလာတဲ့အပူကအားဆိုင်မှုကြောင့်ပူလာလား။ရှင်းပါ။ဒါကအားဆိုင်မှုသူလားအားဆိုင်မှုကြောင့်ပူလာရတာသိပါပြီတဲ့။နောက်မိတွေ့လာတဲ့အခါကျတော့ခင်ဗျားတို့အားဆိုင်မှုမပါပဲနဲ့ဆက်ကြလားအလုံးလုံးဆက်လာတာ။ဒါဖြင့်မိပူလာအောင်ပုတ်လို့ရှိရင်မိဆက်တာ။မိပူလာအောင်ပုတ်လို့ရှိရင်ဒါကမိနာပညာလားနော်။မိနာပညာကလာတော့ခင်ဗျားတို့ကဝိပဿနာရှိအောင်မက်ကလေးလိုပေါ်မယ်။ခင်ဗျားတို့ပူအောင်လို့မရှိ။မိအလုံးလုံးဆက်လာတယ်။တတိတော့မမရသေးဘူးဗျလူသေးပဲဗျ။ဒီလိုရှာအောင်ပါဗျလုံးနေတာဒါသာရှိရှင်းမလားဘုရားကရှင်းနေပါလေကဓမ္မကိုယ်စိတ်ကကိုယ်ကဲခတ်နေပါလို့ကြီးစွာသောသတိပြေးလိုက်ပါလေဘာကဲခတ်ကိုယ်စိတ်ကကိုယ်ကဲခတ်ဖို့လို့ခင်ဗျားတို့အလုပ်ဘောတာကံဖြစ်ဖို့ရခင်ဗျားတို့လုံးမရှိပါဘူးကိုယ်စိတ်ကကိုယ်ကဲခတ်လို့ရှင်ဥပဒနာဉာဏ်ရလာလို့ရှင်မဉဏ်ပေါ်လာမှာပဲကျွန်တော်ကျင်းတ်ပဲကျုပ်ဘုရားလုံးနေတာပဲဗျာခုလည်းဒီနိဗ္ဗာန်မြင်တဲ့သတ္တပတိမကမလာသေးဘူးခင်ဗျားတို့ရည်ရည်ရည်ဟာမိထွက်လာအောင်မပူသေးလို့ပါရှင်းရဘယ်လိုဆွေးကြပါဘုရားဒါကြောင့်ဘုရားကအလုံးစုံလေးလို့ခေါ်ပါမနဲ့ဆွေးကြအဲ့တော့အလုံးစုံလေးနဲ့မိထွက်လာအောင်မပူလို့မထွက်သေးတာခင်ဗျားတို့ကမိထွက်လာအောင်ဖြတ်ပတ်တဲ့လို့ဟာကုတ္တဝံပေါ့မြတ်တောင်လည်းဆိုရရအဲ့ဒါကြောင့်ဘုန်းကြီးကဓမ္မတွေမှာတဲ့ကုတ္တဝံသုတ္တဝံဆိုတာနှောင်းသားပြေတကလာသိလိုက်တော့ဝိပဿနာလုပ်ဖို့ကုတ္တဝံမဲ့ရဖို့ကမက်ပေါ်လာဖို့ရမဲ့ရလို့ကြောက်ဖို့ကနော်မဲ့ရလို့ကပါလဲဓမ္မတွေကိုယ့်အသူရင်းလို့ပေါ်လာရတယ်ရှိရေကံသက်ကိုယ်ကြည်ရေကံသက်ကိုယ်ရံဥက္ကမောင်းဒီသိစားခြင်းနဲ့ပုဂ္ဂိုလ်ကြီးတာဝရေဒီဒီဝေနေရေဒီမဲ့ဖို့ရတော့ရေပီကြောင်ပေါ့ရင်အဲဒါကစိုက်ပြီးရေလောင်းပြတာချက်တော့လည်းဒီပါလိစုကောင်းနေဖို့မဲ့ပါလိစုကောင်းနေဖို့ချက်တော့လည်းမရှိပါဘူးရှင်းမလားဒီလိုအဒီပြကံကိုပုံမှန်ရှိအောင်ရေလောင်းအောင်အမြဲတမ်းမဟုတ်အောင်သူချက်တော့လုပ်ခဲ့ရဒါလည်းတော့ဒီပါလိစုကောင်းလို့ချက်တော့ပါရလားမဲ့ပါလိစုကောင်းလို့ရောချက်တော့ဒီကံကြီးပွားရတာလည်းနေဖို့ပဲဒီမှာလည်းချက်တော့ကံမှာဝိပဿနာဉာဏ်နဲ့ဒကာဓမ္မတွေဘယ်စိတ်လာလာပုရိသံကဏ္ဍမှာလာတဲ့38ပါးသောစိတ်ဟုတ်လားဒါတွေကခင်ဗျားတို့ကဘုရားနာမ်ပေါ်တဲ့စိတ်ကိုယ်ကရှုနေတာပါဘာမှမရှိရင်ရှုလို့တဲ့စိတ်ကိုရှုတယ်ဟုတ်ကြ။ဒါကလည်းပါလို့နော်ဖြစ်ဖြစ်ရှုပဲဒါကလည်းခြင်းကဘာသာရေးကြက်ကြည့်တဲ့အခါကျတော့ဖြစ်ပြီးပြသွားတဲ့ဓမ္မပဲခင်ဗျားတို့ကလောကရဲ့လူတွေကဘာတွေ့နေလဲ။အာနိစ္စပဲတွေ့ရတာဖြင့်သဘောပါကြအားကြောင့်ပါလေ။ဒေါသလာလို့ရှင်ကတော့ကနေကြိခါလိုက်ပြန်တော့ဒေါသတွေကလားဖြစ်ပြည့်တွေ့ဖြစ်ပြည့်ပြည့်သွားတာလည်းတွေ့တယ်ဆိုတာပါကြ။ဝိကိစ္စလေးလာတာလေးကဘုရားဓမ္မတွေကနောက်ကကြိခါတာဘောကိုဟန်ကိုကြည့်တယ်လို့ပဲ။သူဝိကိစ္စလေးတွေ့လာတာဓမ္မတွေဖြစ်ပြည့်ပဲတွေ့တယ်။ဒါပြန်သာမောအစိတ်ကံသာမောအစိတ်ကံဒီပဇာနာတိဖွင့်ရတော့လေ။ဘုရားဓမ္မတွေတွေ့တာကတော့သမုဒိယဓမ္မနုပတိဝဝေနာသူဝိသိဝေယရမနုပါတိကဝေနာတုဝေသမှုရံဝေယကသွားတယ်။ရှင်းမနဲ့ပြတ်မှုပဲသွားတယ်။ရှင်းရလား။မောဟကြေကရှင်းမှုပြတ်မှုတွေ့ရလား။အဲအဲ့ဒါဓမ္မတို့ပဋိသင်္ခါရိတော်မှာလည်းရှင်းလည်းနဲ့နောက်ပိုင်းဆက်ကြည့်ရ
ကျေပိုင်းနဲ့နောက်ပိုင်းဆက်ကြည့်ရတယ်တခါသိတော့ရနော်ဝေငါရှုဝေငါရှုဆုံးတဲ့တွေ့တဲ့ဘက်ကဝေငါတွေ့ပါလားတကယ်ရှုလိုက်တဲ့ခါကျတော့မရှိမှုတွေ့ပါလားဒါဖြင့်ဟုတ်တော်အဘဝထေနအနေဆန်းဆိုတဲ့တိုက်ဟုတ်တော်ပြည်ပြည်အဘဝထေနအိနိယနဲ့မရှိရင်းနေဝင်နေအနေဆန်းအိဆာပဲဆိုတဲ့တိုက်အင်းဒါကဓမ္မတော့ကဲထားလိုက်တဲ့ခါကျတော့ဝေဒနာမတွေ့ပါဘူးဗျာတတိယအနိစ္စတွေ့ပါတယ်ဘောကြဘာရင်းနဲ့တွေ့ဒီအနိစ္စကလည်းသူများအနိစ္စလားမိမိခန္ဓာအနိစ္စလားပေါ်လိုက်ပေါ်လာပြီကိုယ်စိတ်ကိုယ်ကိုယ်စိတ်ကဝိညာဉ်နဲ့ခန္ဓာကိုဒါကဓမ္မသူများအနိစ္စလားမိမိခန္ဓာအနိစ္စလားဟောလိုက်နေရကြဒကာဓမ္မတို့အကျဲထားလိုက်ပါရောကိုယ်စိတ်ကိုမြင်တော့လားအကြိုက်ခလိုက်တော့ဘာမြင်မလဲသုခံရသေးကိုမြင်တယ်ဒီကမာလေးဘာတွေ့ကြဒကာဓမ္မတွေနော်ဒါတော့ဘုရားမှာလာဒကာဓမ္မတွေကိုယ့်စီကိုမြင်တယ်ဆိုတဲ့စကားလေးတစ်လုံးဟာအမှန်ရေးကြည့်ပါလားဘလို့ပြောရရေးကြည့်တယ်ဆိုတော့ပြေတာကိုဒကာဓမ္မတွေကအကြိုက်ခကြည့်တယ်မှာမရဏံတိပါတိတ္တဩဒကာဓမ္မတွေသစ္စာတွေ့ဖန်တော့သစ္စာတွေ့တွေ့ပြီတွေ့ပြီကိုယ့်စီကိုမြင်တာဟုတ်မရဏံတိဟောဘာကြည့်ပါလဲအာအသေးဆိုတာတရားကအောင်းနေတယ်ဘုရားတက်တာတွေ့လာပါလားဆိုတော့သာသာတခါတည်းဒကာဓမ္မတွေဘယ်ပုဂ္ဂိုလ်နိဗ္ဗာန်ရောက်ပါလဲဆိုတာဒီဒကာဓမ္မတွေသစ္စာမတိပဲနဲ့ဘယ်မှမရောက်ဘူးဒါကြောင့်ဓမ္မစကြာမှာသွားကြည့်တယ်မှာပေါ်လာဒကာဓမ္မတွေဒီကံကံတရားမပြောကြရတယ်ရှိတယ်ပေါ့ဗျာဆိုတော့ဓမ္မစကြာကအားလုံးနဲ့ဆက်ဆံတယ်ငါဒီသစ္စာမတိလေသောတာဘုရားကြီးဝန်ခံလေပါရမာရီသစ္စာမတိလေသောတာဘုရားကြီးအကျင့်ခါသစ္စာတိသောတာဘုရားကြီးဝန်ခံဤဒီခမရတဲ့မြတ်စွာဘုရားရှင်ကလည်းစသည်တဲ့သစ္စာသွားပြီဟုတ်ပေပြီနော်ဟုတ်ပေပြီမင်္ဂလာပြီအဲမင်္ဂလာပြီကသစ္စာဆိုတာတော့ကြာစိတ်ကလေးစလုံးနဲ့ဒီဟာကိုဒီလိုဆိုတာဥပမာမျိုးချင်းရင်းယူပါလိမ့်။ဒါဖြင့်ဘယ်စိတ်သေးသေးအင်းဘုရုတွေလည်းဆိုရမယ်။မိမိသေးပေါ့ဗျာ။တရားတော်လည်းဘယ်လိုမှကြားမလဲ။ဟောမိမိတွေကဘာသက်သာလဲ။မိမိတွေမိမိသိတာကဘာသက်သာလဲ။ဟောခင်ဗျားတို့တခါတည်းကနေရာကြပါပြီတဲ့။ကိစ္စဉာဏ်အမှားတော်ရင်ဒါဒုက္ခသက်သာလို့ကြည့်တယ်။နောက်ကြတော့အာဒါသိရင်တော့ဒေတာမဟုတ်ပါလားဒကာဓမ္မတို့ဒီစိတ်ကလေးကလည်းအကြောင်းချုပ်လို့ဒီစိတ်ကလေးကပါလားအကြောင်းချုပ်လို့အကြောင်းချုပ်လို့ရုပ်ထုတ်တဲ့တရားလေးဆိုတာလွဲရမလားအဲဒါကြောင့်ဝိညာဉ်ချုပ်လို့နာယချုပ်တာလည်းဒကာဓမ္မကနာယချုပ်လို့ပါဆိုကြမယ်ဝိညာဉ်ချုပ်ဒီလိုကြားမယ်ဝိညာဉ်ချုပ်လို့မယုတ်ဆုံးဝိညာဉ်ထုတ်တာကမရကာဘီတို့ဘာလို့ပါလိမ့်တော့မရကာဘီတို့ဘာလို့ပါလိမ့်တော့ဒါကဓမ္မဝိညာဉ်နဲ့နာယောကဒီလိုပြီးနေပါတယ်အခုသဘောကြရင်အခုလဲလာပါတယ်ဘာကြအဲ့တော့အာရုံတရားတွေမှာမှတ်ရမှာနာမရူပနေရောလားဝိညာဉ်နဲ့နေရောရှင်းပြီနော်ဒီစကေးချုပ်ကုန်ကြပါလေဝိညာဉ်နဲ့နေရောလားအဲသူကသူ့ရှုပ်လိုက်လို့ရှင်ခန္ဓာ၅ပါးပုံပါအဲ့တော့ကလုံးလေးကိုကြားတယ်လေ။ဘယ်လိုကြားလဲ။ဒီကလုံးကရှိခဏငါးပါးကုန်ပါလာတယ်ဆိုတာရေးကြတာနဲ့မှတ်လိုက်တာ။ရမလား။ဟုတ်လားခဏလေးမြင်လာတယ်ငါးပါးကုန်မြင်လာမှောက်ပဲမရှိတာသိတာဆိုတော့ဒီကံမရှိတာငါ့လူတော်မရှိသွားတယ်။ဘယ်လိုကြားကြ။မရှိတာလဲ။အဲငါ့လူတော်မရှိတာကိုကျတော့မသိဘူးလားဗျာ။အဲကဲထားလိုက်တော့သိပါတယ်ဆိုတဲ့ဖြင့်ဓမ္မတို့မရှိတာမရှိတာကဲခတ်တာကမဲ့ကဖြစ်သေးလား။ဟုတ်ကဲ့ဒီကြောင့်အလားရှိတော့ကမေလာလေးမာလာလို့မဲတဲ့ခါကျတော့မဲ့တော်နေတဲ့ကျဘယ်လိုဆုံးလိုက်ကြ။လူလုံးအောင်ဆိုတဲ့ဒီဘက်ကဝိဒါဒီကအစင်းလာရှိပါလား။တမာရိတိတဲ့ဘက်ကဒီညံမှမဟုတ်။ဒါကဝိဒါမဲ့ကင်လာတဲ့ကဝိဒါကချက်ဘယ်လိုကိုမြင်တော့ဒီသေးလိုချင်လေမလို့ချင်တော့တဏှာကချုပ်တော့ဝိညာဉ်တဏှာကဒီနောက်ကချုပ်ဒီနောက်ကချုပ်နေတော့ဒီကခန္ဓာစိတ်ပေါ်ပါဦးမှာအနာစိတ်မပေါ်ဘူးဆိုတာသိကြရလားဩဒါကလူမိုက်နဲ့လူမာဒီပါတို့ပါလိမ့်မလို့ဆိုတော့လူမိုက်ကဓမ္မစရိယာကျင့်ကျင်တော့ကြဒီဘက်ကဝိညာဉ်တဏှာချုပ်တယ်ဝိညာဉ်တဏှာချုပ်တော့ကြနောက်ခန္ဓာမရဘူးလူမိုက်ကဒီမိုက်ကရောဥစ္စာကနာလာတော့နောက်ကံလာရပါတယ်ဒါကြောင့်ဒီမိုက်ဖြစ်ရ
်ပြန်မလားလူမိုက်ဆရာဓရမကိုအဝိဇ္ဇာဓမ္မမထုတ်လို့မောက္ခဏရရတာပါပေါ်ကြအဝိဇ္ဇာဓမ္မထုတ်ကြဖို့ကမောက္ခဏရရတယ်ဒါကြောင့်လူမိုက်ရလူလိမ်မှာဘာသူဆုံးလို့ဘာရပါဠိတော်ဟောတဲ့အခါဘုရင်တည်းကပြောတဲ့အတိုင်းယနေ့ဒီနေ့ဒီဘာရပါဠိတော်သူ့ကြောင့်ကိုသူ့ရဲ့သူ့အောင်ဆိုတော့ဩလူမိုက်ကဓမ္မဆရာချင်းရှင်းလို့အဝိဇ္ဇာဓမ္မထုတ်လူလင်ဟာကလူမကဓမ္မဆရာချင်းမရှင်းတော့ကြောင့်ဓမ္မကဝိဇ္ဇာဏ်မထုတ်လူလင်ဟာကဓမ္မဆရာချင်းဆိုတော့ဖြစ်ပြနေမဲ့နဲ့ကြောက်အောင်လို့တော့ကြောင့်ဝိဇ္ဇာဏ်ကလည်းထုတ်တော့တော့နောက်ခန္ဓာပဲနေလို့မလာတော့ဘူးဆိုတော့သိကြလားအဲ့ဒီကဲလို့သိကြတော့နောက်ခန္ဓာမလာပါသေးတကယ်တော့မလဲတာလားရရင်နောက်ခန္ဓာလုံးဝမလာဘူးလာလေအဲ့ဒါကြောင့်ဘုရားကပြန်ဒါကမှလေဒီတိုင်းဒိဋ္ဌိရှုပ်နေတဲ့ကျပထမမေရကိုအမမျိုးကြည့်နေ။အဲဒါဖြင့်ဘုရားမေခန္ဓာကံကမှာပေါ်တဲ့စိတ်ကအကုသိုလ်စိတ်၃ခုကလည်းပေါ်နေနိုင်ဖြစ်နေ။သဘောကြလား။အဲဒီစိတ်ဒီစိတ်ကိုလည်းလာသည်တော့ကျန်တာကိကျန်တယ်ကပေါ်နေနိုင်ဖြစ်နေ။နော်။ဉာဏ်မျိုးကြည့်စိတ်၊နာစိတ်၊နှာခေါင်းစိတ်တွေကလည်းပေါ်နေဘူးလား။မဟာဘုဒ္ဓစိတ်၈ခုဆိုတာလည်းပေါ်နေနိုင်ဖြစ်နေတယ်။သဘောကြလား။အဲဒါမှမဟာဘုဒ္ဓစိတ်ကပေါ်နေရခြင်းနေတော့ဘုရားဓမ္မတို့ဒီပေါ်လာတဲ့စိတ်တွေကိုခင်ဗျားတို့ဒီကားလေးဆိုလို့ရှိရင်ဒီတော့ကမဲ့ငါးပါးထားပြီးကာလမဲ့ငါးပါးနှုတ်ပြီးရှုအောင်သဘောကျလားအဲဒါဖြင့်ဘုခင်ကြီးပြောလိုက်တဲ့နေ့ကဘယ်လိုဖြစ်တာလဲဆိုတော့တတိယကဘာရှုရမလို့ဆိုတဲ့အဖြေအသေးချတ်တော့ဘာရှုရမလို့မေးကြမလို့တော့ဘာကြောင့်လဲကိုယ်စိတ်ကိုရှုကွာအဲ့လိုပါလေ။ဒါဖြင့်ဒကာဓမ္မကကိုယ်စိတ်ကိုရှုဆိုတော့ကိုယ်စိတ်မဖြစ်ရင်လည်းကိုယ်တည်တော့မယ်။ကိုယ်စိတ်မဖြစ်ရင်ဘယ်လိုဖြစ်ကနောက်စိတ်ကရှုနေလို့ရှိရင်လည်းကိုယ်ရှင်းတော့မယ်။ဒါဖြင့်ဒကာဓမ္မကရှုစိတ်ကတည်ပြီးနောက်စိတ်နဲ့သိရှင်နေဆိုတာသိကြလား။သိပါဘူး။ဘုက္ခမောင်ကြီးဘယ်လိုပါလဲ။နောက်စိတ်နဲ့သိရှင်တော့ဒါဖြင့်ဘုန်းကြီးကတနေ့ကပြောလိုက်ဒကာဓမ္မကအသေးရှင်းနေကြည်အမိဒီနီးကနှုတ်ပဲဘယ်လိုလဲကွာဒါကလည်းအရှင်သိက္ခူအသေးကိုအရှင်ကကြည့်ဆိုတော့မိသေးဘူးလားသိပါဘူးပြုတ်ကနေကကြည့်ဆိုရင်တော့အမိဆောင်ကမက္ကလက္ခဏီဆိုရင်တော့မိသားရေးပဲဒီစကားသုံးလို့ကတော့မိသားရေးပဲဆိုတာတော့ပါကြအဲ့ဒါကြောင့်ဘုရားဓမ္မတို့ဘယ်စိတ်ရှိရမှာလဲလို့မေးရင်မနဲ့ဖြေကြအဲမိစိတ်မိမိရှိမယ်အဘိဓါမိမိစိတ်လောဘလာလို့ရှိရင်မိမိစိတ်လောဘကိုသိတဲ့ချူမိမိစိတ်လောဘလာမိမိစိတ်ကအိတ်ကလာတယ်လေမိမိစိတ်ကဘုရားဝန်ပေးရတယ်သိတဲ့ဥစ္စာတွေကသိတာဒီကဖတ်ရမှာပဲဆောက်တဲ့တရားတွေမဟုတ်သောတဲ့ပုံမင်းနဲ့အာဇာရကမြုပ်တဲ့ဓမ္မတွေပဲဆိုတာသိကြလားဟဲ့ရုပ်ရောင်ဆုံးတရားဓမ္မတွေမိမိပြုထားတဲ့ကုသိုလ်လေးတောင်မှဘာလို့ပါကြည့်ကြည့်ရတယ်မဟုတ်ပါလားလေကုသိုလ်စိတ်ကလေးနဲ့သိချင်နေတာအဲ့ဒီလေလေးကျတော့မကြည့်ရပါဘူးလားဒါမျိုးမြင်စိတ်ကလေးပေါ်လာတော့ဘာလို့ပါမြင်စိတ်ဖြစ်ဖြစ်ရှိကြားစိတ်ကလေးလာတယ်နော်ခေါင်းနဲ့နှာခမ်းနားလေးလိုက်တာပေါ့နော်အဲနှာခေါင်းကလေးလာပြန်တော့ကြားစိတ်ကလေးလာပြန်အဲရားစိတ်ရံစိတ်ကလေးလာပြန်အဲကိုယ်ပေါ်မှာရားစိတ်ရံစိတ်ပေါ်လဲကိုယ်ပေါ်မှာရှောက်ရှိနေအဲတော့ဒါကတော့အင်းကြတဲ့ဆိုင်အဲ့ဒါကကြာချင်းများသောအားဖြင့်တော့ဓရမလေးထိုင်ပြီးအနာပါနာလေးလုပ်ပြီးဒီကလာမင်္ဂရိယမှာသိက္ခာပြီးဒီကလာတက်လို့ဝင်လေးကိုအတ္တမန္တိဝင်မန္တိလေးပထမလေးလုပ်လောက်ရကနေပြီးကလာရာစိတ်ပိုင်းရာစိတ်ဖြေလိုက်ဒါလေးကိုဖြုတ်မြင်လိုက်လိုက်ရင်ကြားလိုက်လိုက်ရင်ပထမလေးဒီဝင်လေးကအနာပါနာကဘာနာသူ့လိုချင်တာမဟုတ်ပါဘူးသူကကာနိဝဒနာကိုဘုန်းကြီးကသိက္ခာနိဝဒနာကသူ့ကိုဖြုတ်ချင်တာကိုဘာသာတော်တာကနေကျွန်တော်လေးဒီကထုတ်ခြင်းသဘောပါရ။ဒါကြောင့်လေးဒီကထုတ်ခြင်းတော့စိတ်ပေါ်ရလိုက်မှာ။ဩနာမည်လေဆိုတဲ့ပတ္တပညာနဲ့တောက်ပေါ်ပေါ်ရ။နာကြတယ်ဆိုတဲ့ပတ္တပညာရော။ပတ္တပညာဆိုတာငကုလုံးကတတ္တဝါချင်းတွေ။ဒါဒီကြားစိတ်ကိုငါချင်းတွေ။ငါနာလိုက်တာ။ငါစားလို့ကောင်းလိုက်တာ။ငါရားလိုက်တာ။ငါကောင်းနေလိုက်တာ။ငါကြံရင်းနေလိုက်တာ။ဟုတ်ကဲ့။စိတ်ပေါ်မှာဘယ်လိုသိနေများ။အဲ့ဒါကြောင့်ဘုရားကံဒီခြင်းဘယ်ဟာရင်ထုတ်အောင်အဲ့ဒါကြောင့်စိတ်ဓာတ်ဥပါဒနာကစပေးတယ်ဆိုတာလည်းကျင့်ရတယ်ဒါကြောင့်ဒကာဓမ္မတို့စိတ်ရှိအောင်မပါလိမ့်မလဲဘုစိတ်ကိုရှိဆိုတော့
ဘာသာမတွေကဘယ်များသောအကျိုးအမှားလေးမလို့လို့မေးနေတယ်နော်မေးရင်အယူကြမေးရင်ဘယ်လိုရှိရမလဲဘယ်လိုရှိနော်ဘယ်လိုကသာသနာရေးရထလာနေနော်သာသနာရေးကိုရှိမရှိတာရှိပဲပြောနေတဲ့စိတ်ကလေးလာလို့ချင်းနော်ရှိမရှိခဲ့ခလိုက်တော့အကဲကတဲ့စိတ်ကလည်းသူရှိသေးရဲ့အဲ့ဒီကဲဒကာဓမ္မရရားရလေးရှိနာနာလေးစိတ်ပြောပြောခြင်းနဲ့စိတ်ရှိရှိလိုက်တဲ့အခါကျလို့ချင်းဖြင့်ဖြစ်ပြီးတက်တာဗာတက်တာမြင်တာကဒါဖြင့်နောက်ကအဝိဇ္ဇာတဏှာကမသိဘူးလားသိတယ်တရင်ကတော့သိချပြီတရင်ကမသိဘူးလားဒါဖြင့်အဝိဇ္ဇာတဏှာသိရဥပ္ပမောနောက်ကနာရပါလားအင်းဒါလူလင်္ကာကနောက်ကနာမရဓမ္မစရိယာချင်းချင်းနောက်ကနာမရဘူးလူမိုက်မှာတော့မမစရိယာကျင့်မကျင့်တဲ့အတွက်မောက္ခဗျမစရိယာကျင့်မကျင့်တဲ့အတွက်တရားဓမ္မလူလူမှမှာတော့မောက္ခနဲ့ဒုက္ခသစ္စာကြီးရဒါဖြင့်တူတူပြောကြပါလို့နိုင်ရသိနေတော့ဒုက္ခသစ္စာမမြင်လေကာလပတ်လို့ဘယ်ကကာလမှသိတာမရဘူးဟာဒုက္ခသစ္စာကိုဘယ်ကကာလမှဒါဖြင့်ဖြစ်ပြာကသစ္စာတော့ကျင့်မလားမြင်လို့ရှိရင်ကျင့်ရပါလားဒါဖြင့်ဒီတကယ်ဒုက္ခသေစာမြင်တာကသိတာကအဲဝိဇ္ဇာကနာတွေကသူတို့ရချုပ်တာနောက်ကနာမလာတာကဟောသစ္စာတွေကသွားကြတယ်